ဒီ community တွေအတွက်ဒီ community တွေလုပ်ငန်းတွေတော့အတူတူဖြစ်တာဝန်ယူပြီးတော့လုပ်ဆောင်နေပါတယ်။အခုဒီ social account ကလည်းဒီ workshop နဲ့ပတ်သက်ပြီးမှဒီမှာလာပြီးတော့တက်ရောက်ခင်ရလို့လည်းကျေးဇူးတင်ပါတယ်။အတူတူဆိုကျွန်မဒီမှာမျှော်လင့်တာကတော့ဒီကျွန်မတို့ရဲ့ဒီ community ထဲမှာကျွန်မတို့ရဲ့အဖွဲ့အစည်းထဲမှာဒီ social account ကလည်းဒီဆိုတဲ့ဟာကိုဘယ်လိုမျိုးပြန်ပြီးတော့မှအတူတူနဲ့တွေ့အောင်ချသွားပြီးတော့မှကျ